လားအရမ်းအရမ်းမလာပါဘူးဒီလိုပါပဲချစ်တဲ့စိတ်နဲ့ကြည့်ပေးလို့လာရလို့ထင်ရပါဘာသာရတာပေါ့ဒီကိုလေးဒီဆိုင်ကိုဒီဆိုင်ထားရတာဒါပါအော်မော်ဂျီ transformation ဖြစ်တဲ့ခါကျတော့မော်ရအခုနောက်ပိုင်းဆိုလို့ရှိရင်မဒီဟော်မုန်းကိုပို့ပြီးတော့ထိန်းညှိရတယ်ပြီးလို့ဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ဟော်မုန်းကခိုးစိတ်ချိုက်တုံးတလို့မျိုးဖြစ်နေတာမျိုးတွေအခုဆိုလို့ရှိရင်တကယ့်ကိုဒီရဟင်းကဆောင်းဝင်းကြီးနဲ့တိုက်ပင်ပြီးတော့တခုဟော်မုန်းသီရပီပြန်ယူနေတဲ့အခါကျတော့အားအကြောင်းမျိုးလားမသိဘူးနည်းနည်းလေးကိုကြည့်ကောင်းတယ်ဖြစ်တယ်ပြီးလို့ရှိရင်မဂျင်ဆော့တာလည်းအခု၄နှစ်ကျော်လာတယ်၄နှစ်ဝန်းကျင်ဖြစ်လာတဲ့အခါကျတော့ကိုရီးယားလည်းပို့ပြီးတော့ဆစ်လာတယ်skin care တိတ်တိတ်မှုပိုင်းလေးလည်းကောင်းလာလို့လားမသိပါဘူးပို့ပြီးတော့ချစ်ကောင်းတယ်လို့အများမြင်ပေးတာပေါ့နော်အဲ့တော့တော့ပြောတာပေါ့အသားရည်လာဖို့ဆိုတာကတော့လေအစားတောင့်တဲ့အများကြီးလည်းဆိုင်မယ်ခန္ဓာကိုယ်ရင်းဒီဘယ်လိုပြောမလဲအပျော်ရန်သုံးယုံနေလည်းမဟုတ်ပဲねကိုယ့်ရဲ့ဒီဝမ်းတွေလည်းတန်ရှင်းမှုရှိရမယ်ပေါ့နော်ဒီအရာတွေကိုဆီဒီလိုဖြစ်ဖို့အတွက်ဆိုတာလည်းအစားတောင့်ပြုတ်မှုနေထိုင်နေတဲ့အရန်ဆိုင်နေအမဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ကွာဖြစ်တယ်လို့ပဲဟိုစိတ်ရှိတိုင်းစားရမျိုးရှိရဲ့ဩသူများရဲ့ပြောသူပေါ့ဝတ်ခံရတယ်ဆိုတော့တဘောလဲပိုင်လဲပါမှာပေါ့နော်အမအရင်တော့ဆိုလို့ရှိရင်ကာဗွန်ဟိုက်ဒရိတ်တွေကိုအများကြီးစားပြတယ်ဒါပေမဲ့အရန်ဆိုအစာဖြစ်တဲ့အစီရင်ရန်စားဖြစ်တဲ့ဒါမျိုးတွေမှာအခုရှောင်လိုက်တာ၄၅နှစ်ဖြစ်လာတဲ့အခါမျိုးမှာအမအရန်ကိုတိတာလာတယ်အခုလောက်ခုချက်ချင်းဖြစ်တာမဟုတ်ဘူးလေပြီးလို့ရှိလို့ရှိရင်ဒီဟိုအသီးနှံတွေများစားဖြစ်တာပေါ့အသီးနှံအောင်လည်းအလွန်ကြုံစားတာမျိုးမဟုတ်ဘဲနဲ့ဘာရောအသက်ရွယ်တစ်ခုညလာလေဆိုလို့ရှိရင်အချိုတက်တွေလွန်ကမ်းလာလို့ရှိရင်စီးချိုသွေးတို့ကလည်းဖြစ်မှုများတဲ့အတွက်အခုမှ medical check up လုပ်ထားတဲ့အချိန်မှာအမခန္ဓာကိုယ်မှာဘာရောကမှမရှိဘူးအကုန်လုံးကောင်းနေရဆိုတာအမအတွက်ဒါဘယ်ဟာပြီးရဲ့စုတစ်ခုလည်းဖြစ်တယ်လို့ကိုယ့်ရဲ့ညံနဲ့တိုင်းတာပြီးတေချာစင်ကျင်မှုနဲ့လည်းဆိုင်တဲ့အတွက်ကြောင့်ဒါတွေအားလုံးကဟိုဘေးပတ်ဝန်းကျင်မှာအားလုံးရှင်းပြထားပြီးသားရရှိရယ်ကိုရီးယားလိုင်းမလုံးဖြစ်တာပဲရှိရမနော်စီကန်လေးတစ်ခုအနေနဲ့ထိမ့်ပြီးတော့လုံးဖြစ်သွားတယ်ဆိုလို့ရှိရင်ဒီအားလုံးစုံသွားတဲ့အခါကြလို့ရှိရင်တင့်တင့်တဲ့ပုံစံလေးတော့ပြောင်းလဲလာပါတော့အဲ့အကြောင်းမလို့နေပါလိမ့်မယ်ဟုတ်တယ်အမအရင်တော့အသားရည်နဲ့ဖြစ်ဆက်မှုတယ်အမအဲ့လိုပေါ့နော်ဟိုကြားမှုနောက်ဝါးရှောက်လိုက်တာပေါ့နော်အဲ့လိုမျိုးအဲ့လိုဆေးတွေရှောက်လိုက်တဲ့အခါကြတော့လေအမမျက်နှာတကယ်ကို straight ထိပ်ပြီးတော့အမမျက်နှာတမျက်နှာလာလေမွေးရေကွန်ကွာတယ်လို့မျိုးလေအဖတ်ဖတ်တွေကွာတာနှက်ခမ်းနေရအစအဲ့လိုမျိုးတွေကွာအမလုံးဝဘဲမမထွက်ရဲလောက်အောင်အဲ့လိုမျိုးတွေဖြစ်သွားခဲ့မှုတယ်အဲ့အတွက်ကြောင့်အမအရန်ကြောက်တယ်အဲ့နောက်ပိုင်းမှာအမစာရင်များများပုံဖတ်တယ်မရုတ်ခင်တောင်းဆိုလို့ရှိရင်မရုတ်ငယ်ရကကြတော့ဒီ magazine တွေပဲရှိရခါကြ magazine တွေဖတ်တယ်ဒီကနေပြီးတော့ပတ်စံလည်းမတက်နိုင်ကိုကចောင်းသားဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ပုံဖိုးလေးနဲ့တကယ်ကိုဟိုဘယ်လိုပြောမလဲအဲ့တော့ဆိုလို့ရှိရင်ဒီမှာ review တွေကကြတော့အမတို့ဒီလို online မဟုတ်ဘူးလေဒီစာအုပ်ထဲမှာပါတဲ့ဟာလေးနေကိုယ်တိုင်းနေဘယ်လိုသင့်တော်လဲဆိုတာလေးကိုလေ့လာရင်လေ့လာရင်နဲ့အမနောက်ပိုင်းမှာ skin care ကိုတော်တော်ကြီးပိုင်ပိုင်နိုင်နိုင်ဖြစ်တဲ့လူတယောက်ဖြစ်လာတဲ့အတွက်အခုအချိန်မှာတော့အမကို skin ရောသူများ skin ရောချိန်လိုက်လို့ရှိရင်ဘာသုံးနေလဲဘာလုပ်သင့်နေဆိုတာလေးကိုဟိုရွေးချယ်ပေးနိုင်တဲ့သူတယောက်ဖြစ်လာပါတော့အဲ့တော့လေမမမိသေးရဲ့တိတ်တူစတက်ခံနီးမှာအမအသားရတော်တော်ကြီးကိုဆယ်တန်းအပြီးအချိန်မှာကလိယာရီလုံပြီးအလှကျင်နေလုံပြီးအလိမ့်နေလုံပြီးတော့ပြက်စီးသွားတာဆိုတာလေဟိုတိတ်တူမတက်ခင်ခလဲမှာ၈လတန်းနှစ်လောက်ကြာမှာဆိုတော့တော်တော်ကြီးပြန်ပြီးတော့ကုယူတာပေါ့နော်အမအများကြီးတော့ကုတာပြောတာမဟုတ်ပါဘူးတကယ်တဘာဝအသီးနှံလောက်ကလေးတုံးမှပြီးတမျက်နှာလုံးအမဒီဘာမှမလိမ့်တော့ဘူးစက်ပြာဆိုလဲပျော့ပျော့လေးနဲ့ပဲတစ်တယ်ပြီးလို့ရှိရင်အမဒီရေနွေးပတ်ကလေးနဲ့တကယ်ကိုတပတ်နုနုလေးနဲ့အသားလေးတိုက်ပြီးဒီဟာလေးကိုဟိုဒီအပေါ်ကဒီ texture removing ဖြစ်သွားအောင်လုပ်တယ်ပြီးရင်သကားသေးလေးကိုတန်းတန်းစင်စင်လေးလုပ်ပြီးတော့အဲ့ဒါလေးကပ်ပေးရဲအဲ့ဒါမျိုးလေးညီနေပဲတွားရင်းနဲ့တစ်ဖြည်းဖြည်းအဲသုံးလေးလပေါ့နော်နေ့တိုင်းလုပ်တာတော့မဟုတ်ပါဘူးတစ်ဖြည်းဖြည်းနဲ့အမစင်ချင်းနဲ့ကောင်းသွားတယ်နောက်ပြီးအစီအစိမ့်ကိုရှော့တယ်အမဘာလို့ဆိုတော့အစီပြန်ဝက်ချံဖြစ်တဲ့အခါကျတော့လေအဲ့ဒါမျိုးလေးရှော့တယ်ရှော့တဲ့အခါမှာနောက်ပိုင်းတစ်ဖြည်းနဲ့အားလုံးစုံသွားလို့လားမသိဘူးတော်တော်ကြီးကိုအသားရည်စကောင်းလာပေါ့ပျော်စီးသွားတော့အရောက်ဝမ်းတယ်ဒီလိုပေါက်ကြရင်မလောက်ရတော့ဘူးတကယ်ကောင်းမွန်တဲ့ပစ္စည်းကောင်းတွေပဲတောင်းရမယ်စိတ်ချယုံကြည်ရပစ္စည်းကောင်းမယ်တောင်းရမယ်ဆိုရယ် knowledge တွေရလိုက်တယ်ဒါကအမြဲမဟုတ်ဘူးလို့လည်းအမြဲတွေးထားတယ်ကိုယ့်ကိုအားပေးရပါတော့အဲ့အချိန်ကတော့ကြောင်းမတက်တင်ရတဲ့အချိန်ဆိုတော့အိမ်ကအိမ်ပြီးမထွက်ဘူးအိမ်ထဲမှာပဲနေရယ်ပြီးရင်နောက်ပိုင်းကျတော့ပြန်ထွက်လာနိုင်တဲ့အခါမှာကိုကဘုဟုတ္တတောက်ပဲရှာဖွေတော့တယ်ပြီးတော့တကယ်စိတ်ချယုံကြည်ရတဲ့ပစ္စည်းကိုပဲတောင်းတော့တယ်အခုနောက်ပိုင်းမှာကို့အသားရင်းလေးကလည်းပို့ပြီးတော့ချစ်ချစ်လေးလေးနဲ့လှလာတယ်ဆိုတဲ့အခါကျတော့
ပြောတာပေါ့နော်ဘာလဲဆိုတော့ဟိုအလှဆိုတာလူတယောက်မှလည်းလိုအပ်တယ်လေဟိုချောတာလှတာတက်ဟိုခုကိုကြည့်လိုက်လို့မှန်တယ်မှာတတ်တတ်ရှင်းရှင်းတတ်တတ်ရဲ့ကလေးဖြစ်နေတယ်အဟိုချောတာမချောတာအရေးမကြီးဘူးဖြူတာမဲတာလည်းအရေးမကြီးဘူးလူတယောက်ကကြည့်ကောင်းတယ်ဆိုတော့ကိုယ့်ကိုလက်ခံတဲ့အပေါ်မှာကြတော့ကိုယ့်ကိုယုံကြည်မှုပိုရှိရဲ့လူတယောက်မှယုံကြည်မှုရှိလာပြီဆိုလို့ရှိရင်ဘာလို့လုံးမအောင်မြင်တော့တာပဲအဲ့တကြောင်အမခုနောက်ပိုင်းကိုယ့်ကိုယုံကြည်မှုရှိလာအောင်ပို့ပြီးတော့စူးစမ်းတယ်စူးစမ်းလဲအလျောက်မှာလဲကိုယ့်ရဲ့လုပ်ငန်းနေမှာပဲဖြစ်ဖြစ်ဘယ်ဘဲသွားသွားယုံကြည်မှုရှိရဲ့လှတာမလှတာအရင်မကြည့်ဘူးကိုယ့်ကိုယ်ကိုကော်ဖီနဲ့ကောင်းကောင်းရှိလာဖို့ဟိုဒါရီကလည်းပတ်မုံမှုတအားပါတာပေါ့နော်